ပေသွားစိတ်သွားပမာနဲ့မိတ်များခွာပြေးရှင်မဆွေလာတငယ်ချင်းအရေးမထားတော့အားငယ်အများနဲ့မတူတော့သူသဘောသူမနောစမ်းကြယ်လမ်းနဲ့သွဲဘယ်စီလမ်းမလဲကြိုးစားရင်းနဲ့ဘဝတန်တရားလေးတန်ရောစီကျိုးချိုးပြတ်ဖို့မလွယ်တငယ်ချင်းရဲ့လိုင်းလေးပြလို့ထားစီချင်ပါရဲ့အမြင်ရအလွန်ပြေပေါ့ကွယ်ဖုံးလေးဖွင့်လို့စကားပြောစီချင်တယ်တငယ်ချင်းအရေးမထားတော့အားငယ်အများနဲ့မတူတော့သူသဘောသူမနောစမ်းကြယ်လမ်းနဲ့သွဲဘယ်စီလမ်းမလဲကြိုးစားရင်းနဲ့ဘဝတန်တရားလေးတန်ရောစီကျိုးချိုးပြတ်ဖို့မလွယ်တငယ်ချင်းရဲ့လိုင်းလေးပြလို့ထားစီချင်ပါရဲ့အမြင်ရအလွန်ပြေပေါ့ကွယ်ဖုံးလေးဖွင့်လို့စကားပြောစီချင်တယ်လွမ်းတဲ့တငယ်ချင်းရဲ့လွမ်းတဲ့တငယ်ချင်းရဲ့ဘာလို့လွမ်းတာလဲမိမိခဲ့ရင်ငါကပြေမယ်လွမ်းတဲ့တငယ်ချင်းရဲ့လွမ်းတဲ့တငယ်ချင်းရဲ့ဘာလို့လွမ်းတာလဲမိမိခဲ့ရင်ငါကပြေမယ်ရှင်တွင်ဖြစ်တဲ့သဘောရုံတော့ရှုပ်ထွေးနေပြန်နေသူကြောင့်သူသဘောစားကြလို့လဲပတက်နိုင်ရှာဘူးကွယ်လှပိုင်းတငယ်ချင်းလှပိုင်းတငယ်ချင်းဘဝဆိုတာမခိုင်တဲ့ဒီသဘောလှဆိုတာလဲသူမမြဲလို့လူတွေကလူတွေပါပဲကွယ်တငယ်ချင်းရဲ့ချစ်ချင်းမြတ်တာထားစီချင်ပါလေတငယ်ချင်းအရေးမထားတော့အားငယ်အများနဲ့မတူတော့သူသဘောသူမနောစမ်းကြယ်လမ်းနဲ့သွဲဘယ်စီလမ်းမလဲကြိုးစားရင်းနဲ့ဘဝတန်တရားလေးတန်ရောစီကျိုးချိုးပြတ်ဖို့မလွယ်တငယ်ချင်းရဲ့လိုင်းလေးပြလို့ထားစီချင်ပါလေအမြင်ရအလွန်ပြေပေါ့ကွယ်ဖုံးလေးဖွင့်လို့စကားပြောစီချင်တယ်လွမ်းတဲ့တငယ်ချင်းရဲ့လွမ်းတဲ့တငယ်ချင်းရဲ့ဘာလို့လွမ်းတာလဲမိမိခဲ့ရင်ငါကပြေမယ်လွမ်းတဲ့တငယ်ချင်းရဲ့လွမ်းတဲ့တငယ်ချင်းရဲ့ဘာလို့လွမ်းတာလဲမိ
မေခင်ကြီးငါကပြင်မယ်ရှင်တွင်ဖြစ်တဲ့သဘောရောတော့ရှုပ်ထွေးနေပြန်နေသူကြောင့်သူသဘောစားကြလို့လဲပတက်နိုင်ရှာဘူးကွယ်လှပိုင်းငယ်ချင်းလှပိုင်းငယ်ချင်းဘဝဆိုတာမခိုင်နဲ့ဒီသဘောလှဆိုတာလဲသူမမြဲလို့လူတွေကလူတွေပါပဲကွယ်တငယ်ချင်းချစ်ချင်းမြတ်တာထားစီခြင်းပါ